Bodhandaranangi Sami, Damandaranangi Sami, Tangandaranangi Sami. Dudiyambi Bodhandaranangi Sami, Dudiyambi Damandaranangi Sami, Dudiyambi Tangandaranangi Sami. Dadiyambi Bodhandaranangi Sami, Dadiyambi Damandaranangi Sami, Dadiyambi Tangandaranangi Sami. Tarana Gamanam Bona Banadi Bada Viramani Dekabran Damariyami. Adena Dana Viramani Dekabran Damariyami. Kamedu Mesazara Viramani Dekabran Damariyami. Mudawada Viramani Dekabran Damariyami. Nuramireya Misa Bamada Dhana Viramani Dekabran Damariyami. Idame Bonya Bori Nyanada Vishya Hadu Bande Shambhya Me Piyad Vidai Idam Bonyan Ikamudi Bari Nyanada Desaleda Deyamango Vaincha Tende Dimyanayinda Bari Nyai Visiya Atta Abandi Hadu Pyabhase Dadi Dadawa Nalongyo Yang Duragam Bando Daumedin Dadi Didarane Nabiyadaya Danga Huso Adha Daumada Gokwaya Sondarana Gaune Daha Dudakwa Besenga dila inga nga vashita dila domya kota dukkan kadawa miyamya aumpyuja gongyue. Abba madi nama me malaya ma bo madanta dandadri deyapye. Dabba kesa ni alonso nona piupa kesa manamya kota mbadi ta. Kozi konga pipi saunja se konglo. Allah-Dhariya-Chikhen-Dhura-Semiyah Dhamma-Dhubhima-Sakhema Dho-Sedha-Bohya-Semiyah Ananda-Sekha-Ola-Ma-Chi-Jakun-Dho-Ananda-Tad-Dwarwe Piyan-Khatan-Ginyin-Jah-Sebo Siyan-Khatan-Ginyin-Jah-Sebo Nalong-Sekwan-Ichan-Jah-Sebo Allah-Mida-Dad-Dwe Polo-Jaya Minta bosa baik keliru, boyin sopiru nauka, denyi binyo terlewi suja. Bila kama tonggau si, dibiayinai teh minta puja ame. Gosei nabhya, beyan kwa, chanda jabase. Midda nalau, gozi dao,
Swimbyongyabasi. Medayandu Dodamu Abu Gembase Medayisan Kozipyan Echanjabasi Kandi iyam dadama don lanai basi. Kandi nalau asendau swimbyong jabasi. Dhammidaswa Gabalwa Nyenchanjabasi Medani dagra loge dama badu dukhangara. Medadi dalaranti hi dukhandu pudi dabaza. Loge dadawa alili komi bola loge dagavadwenai. Medani dagra meda ilu puipu ba wengwe la minyidi. Bhamata dawada dwe imiya sebo adaya shonga kaumoswa. Dukha gara dule wanda ngale shwempyo nalo sewa. Lang la yaku chanda go byulaya. Badu yang leke we bile makha iya bo shumya adaya dhomba baze dadi. Medadi dalarandi hi medapuilaya aida sandi yangwaro pye. Medadi dalarandi hi medapuilaya aida sandi yangwado di. Pudhi da pombang luanta muamaladhi doi agaunda. Baza gaba kipwe bibi naidine miyaswa tadawado di. Dukhandu kose ika piyang kwa yui Wanda dekwa chanda japa se gongta di Dharadho ya shise bhi ni Renjo labhi jota se tiye Nyaja gala kona nahi mire dhose che inga sa te lo Yāgō dāi miyāo ākālā pā miyūne Ngā yākvai lōng sāyā Wazīrā mītātā sūrūkā
ဒီတကူကြောင်းဆံတော်ကြီးရဲ့ကောင်းမှုသူဖြစ်စေဖို့အစဉ်ချင်းပါတော့ဓမ္မသဘင်ကိုယခုကမေတ္တာသီတာမေတ္တာပဋ္ဌာန်းနဲ့စတင်ဖွင့်လှစ်ပါပြီဓမ္မသဘင်ပွဲသောအခေရောက်ရှိလာခဲ့ကြကုန်သောတရားချစ်ခင်သုရဆင်ပရိသဘောင်းတော်နှင့်တကွာ30ဘုံရဲ့ဆယ်မျက်နှာ အနန္တစัจ java လာ၌ရှိကြကုန်သောအနန္တသတ္တဝါတို့ဘေးအခသိကင်းငြိမ်းကြပါစေဆေယခသိကင်းငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေလို့မေတ္တာဓာတ်တွေဖြန့်ဝေပြီးဓမ္မသဘင်ကိုစတင်ဖွင့်လှစ်ပါပြီဓမ္မသဘင်စတင်ဖွင့်လှစ်ပြီလို့ကြေညာတဲ့အချိန်ဟာ9နာရီခွဲပြီးလို့7မိနစ်8နာရီမတော်မီမိနစ်20ပေါ့ ဒီနေ့အလသာတော်ကောင်းနေမှတ်သားဖို့အနာကြားဖို့လိုင်းနာခြင်းသုံးမယ်ဆိုရင်လည်းလိုင်းနာခြင်းသုံးဖို့ပေါ့လေပရိယေသနာသုတ္တံမယောပြောပါသုတ္တံပရိယေသနာပြန်ဖတ်အောင်အဲသိပ်ပေါ်ပြူလာဖြစ်တဲ့စကား ပရိသနာဝန်စာဒီလိုပြောနေတဲ့အရာထဲမှာစကားဟာတော်တော်တွင်ကျဲတယ်မို့လားအေးပရိသနာဆိုတာဝန်စာရှာတယ်ဆိုတဲ့နေရာမှာအလွန်သုံးတဲ့စကားလုံးအဲ့ဒါဝန်စာလည်းပဲရှာဖို့လीရှာရမှာပါပဲဒီဝန်ကတထွာတည်းရှိတာသမုဒ္ဒရာဝန်တထွာဆိုအကယ်၍နှစ်ထွာဆိုရင်ခင်ဗျားတို့ရှာရမလို့ တထွာတဲ့မူလမနဲ့ရှာနေရအဲ့ဒါဝန်စာအတွက်လည်းပဲရှာသံသရရိတ်ခါလဲရှာသံသရခရီးကိုဘယ်လိုဆုံးသတ်မလဲဆိုတဲ့နီးစနစ်လဲရှာအဲ့ဒါတွေကိုရှာဖွေတာကိုပါဠိလိုခေါ်မယ်ပရိယေသနာအလောက်ခေါ်လိုက်အေး ပရိယေသနာသုတ်ကိုတို့တို့ချုပ်ဘုန်းကြီးတို့ပြောတွေမှာဘိက္ခဝေပရိယေသနာအရိယအနရိယသပရိယေသနာအရိယသပရိယေသနာယဟန်တို့ပရိယေသနာဆိုတာ၅မျိုးရှိတယ်အရိယ အနရိယပရိယေသနာယအရိယပရိယေသနာယလို့ပရိယေသနာ၅မျိုးရှိတယ်ပါဠိစကားလုံးတွေအနရိယဆိုတာကညံ့ဖြင်းသောလို့အဓိပ္ပာယ်ယူရအောင်အရိယဆိုတာကမုံမြတ်သောလို့အဓိပ္ပာယ်ယူရအောင်ရှာဖွေခြင်းဘယ်နှမျိုးလဲ မုံမြတ်သောရှာဖွေခြင်းနဲ့ညံ့ပြင်းသောရှာဖွေခြင်းဘာတဲ့ဘာတဲ့ဘေကဝေယံတို့မြောက်จิตတာရိမသဗ္ဗေဓမ္မဝိနယေတရားသဖြင့်သောဆုံးမတဲ့ငါဘုရားရှင်သာသနာတော်မှာပရိယေသနာရှာဖွေခြင်းဆိုတာတွေကဤမတွေးဤနပတ်တို့ပဲဒီ ကတမတွေးအပေနပါတော်နိဟုမူကအနရိယသပရိသနာလူညံ့နေရှာကြတဲ့ရှာပွေခြင်းမျိုးအနရိယပရိသနာလူညံ့နေရှာကြတဲ့ရှာခြင်းဖွေခြင်းတွေအရိယပရိသနာသူရသူမြတ်နေရှာကြတဲ့ရှာခြင်းဖွေခြင်းရဲ့လို့ပရိယေသနာပရိသနာတရားတော်စီဤမတွေးဤနပါတို့ပဲဒီလို့ ဘဂဝါဘုန်းကြီးရောက်ပါသခင်ဘုရားရှင်ကောရမြတ်ကဝါစကရုဏာရှိတာမေတ္တာအပြင်ဟောကြားတော်မူခဲ့ပါပေသတည်းအတနာဒုက္ခဓမ္မသမဏောဒုက္ခဓမ္မယေဝပရိယေသတိ ကိုယ်မှာဒုက္ခတွေအပြည့်စုံရပ်ပြီးနေပါလျက်နဲ့အဲ့ဒီဒုက္ခဖြစ်ကြောင်းတွေထပ်ထပ်ရှားနေရင်အယံပရိယေသနာအဲ့ဒီတော့ရှာခြင်းဖွေခြင်းမျိုးကို
Anariya Brihidanadi, Yonjane Dura Dunyane Yashabha Jimyo Yalo, Dadabha Kaunza Amadhe Madhai Babe Gaundadi. Poyra Brihida Dukhari Alo Piyazo Nevi No, Zadi Bi Shibala Samala, Dukha Yabibi, Brihidane Nere Dukha, Hola. Sarabi varale dokhave. What a beautiful old anijabi, eh? One of the boys of wishes and a need on CB, no retire for Gone. Sarabi varale yula. Sarabi varale basa yumle dokha. Golo yadavi. Alone mini desekane only, no? Any Urane Divya Neve and Ayogari Gomalaula. Oh, go hold it for ye, the Chada Bayoga Mashira, Dunin and Nala. Body wake up, Mia. And I am Yadi B, don't call Yadi B, don't call you. That of the Dan Needy, boy, the breather, Namle. And Ayoga, so they do cargo, go long, Yabibi, no. Now the Bhavanti Huya Song Bhavi Chanola. Maranambi Dokha Maranambi Varalehi. Dejin Dokha Gobe Golong Chida Nira. Madebe Nachango Point, Najanga Norigo Changani Slut. Any noise go jailum that the bubble ye beat of Bellu the Lelos or Zaje go slota. Noire bego yaislo. Saraye, Biadi, any dumna chonga. Noane do the delude with the gems or as a jago near and jay pulled it. Hola. Kato do Gwani jara. Ero Madame Chen jarre, my she did a cha abu dukari. The messenger died pure. Abiyehi dhammyoko barele dukhove. Chede lurine kwele yabhi. Vudhuma machanda abuno. Biyehi vipiyoko dukho chede lurine babhi bile kweya bhyambi. Akolan dukha bhyade. Abiyehi dhammyoko maule lurine ledwe niya bhyambi. Barele, doka bave. Chide lune kweyarale doka, mune lurine dwenyarale doka. Yambe sana lebedi. Lojen the lam shame ya bure, lureme ya bure, eragalebe, babarele, doka bave. Lure shalu ya ela. Shaja and I shot an ego, shah, lojin the loud dog, Badu, Mayaro, no? Here I am, Basin, Alabani, Dambi, Doka. I go long or chola by Doka, Lesser. Banke did not change of your amazon, not Ben Soup, by Dane Kanda, Doka. Kanda, she do rang a bago yat, happy be let. Dokha go ya bibi. That's why you boy do. Dokha go ya bibi. So you di kanda chupu ta shayamala. Kanda chupu shayamala. Era shaniya era. Tadalala di kanda di chupu go shafui mani vene. Kanda chujina go no. Balilu bia. Kanda niroda. Pala. Alo Jajalipa Kanda Icho Yang or Dodore Balayame Shabweyame Yasavia Mina would have breathed another year, Diva, Ginger Kale, Dilu Mata. And a boy at India, man, no story in the coop, Yola, Pushenba Yasavia. Now, what if you said on Chama, came out of Nini Dunkala? Nada Buya Bali Muyushin will change short in look, but my look up like.
ရသဗျာပဲမနေနေတော့အဲကောင်းကမကြားလိုက်ဘူးတဲ့ငါကွင်းနဲ့ဆင်းလာပြောရင်ကောင်းမတင်ဘူးဧကန်သမယခါတပတ်မှာဘဂဝါဘုန်းတော်ချုပ်ပါတဲ့ခင်ဘုရားရှင်ကိုရောမြတ်သည်နာဝတိယသာဝတိကိုရရှင်မြို့တော်မှာပြောဟိပါမြို့မှာတိုင်းကြီးတစ်ဆယ်၆တိုင်းတည်းကကောသလတည်းရဲ့မြို့တော်ဟာသာဝတိ ဘုရားကရာကိုဘုရားဘုသားတဲ့လူတွေကမလွတ်တန်းသွားတဲ့နေရာတော့သာဝတိရ။အရိမပါရှိလဲဆိုတော့အာနန္ဒပင်ဏိကသအာရမေအနာတပင်တတိဆောင်းလို့လှူဒါန်းရတာအတဲ့ဇေတဝနေဇေတဝံယောင်မောင်းတတိကြောင့်မှဝိဟရတိဣရိယပဋ္ဌမြတ်တာရှင်ပြုံးငါသတင်းသောဆန်နေတော်မူခဲ့ပါပေသတည်း သာဝတိပြေမစရာရွှေချောင်းမှာမြတ်စွာဘုရားသူ့ရဲ့ဘဝတဝက်ကျော်ကျော်နေတယ်ပရိသတ်ကြီးဘုရားဖြစ်ပြီးတဲ့နောက်45နှစ်ဘုရားဖြစ်နေသက်ရှင်နေမို့လားဘုရားမဖြစ်ခင်35ငါးဘုရားဖြစ်ပြီးတော့45နှစ်ရပေါင်းတော့80လေးအဲ့တော့45နှစ်45ဝါကာလမှာသာဝတိမကြီးဘုရားနေသွားတာမှတ်တာ25ငါးဝါ ဘယ်နှဝမြေပြင်ကဘုရားသခင်သုံးတဲ့ကျောင်းတိုက်ပေါင်းအလုံး 14 ခုရှိသာဝတိကျတော့25ဝါနေတယ်ကျန်တဲ့နေရာတွေကျတော့ချွတ်နေရာတဝါပဲနေတယ်ချွတ်နေရာနှစ်ဝါဘယ်နဲ့သာဝတိဘုရားအနေချာလာကြည်လားလို့ပရိသတ်ရေစဉ်းစားလို့သိကောင်းတယ် ဖုန်းရကရှာကြည့်တော့ဘာသွတ်တွေ့လဲဆိုတော့သာသနာနဲ့ဒါယကဒါယကဆိုရင်ဒါယကမတွေပါတယ်လို့မှတ်ကြနော်။ဘာနဲ့ပါ?သာသနာနဲ့ဒါယကဒါယကနဲ့သာသနာချစ်ကြချစ်ကြခင်ကြတယ်။သာမိသားဖတ်လို့ကိုချစ်ခင်ရင်းနီးတာ ဘာပြောမလဲလို့ဆိုတော့ဇေတော်ကျောင်းတက်ကြီးဆောက်တဲ့အနာတပိတ်သူရဲ့မိဖုရားကြီးဇနီးတဲ့ပေါ့လေပုံညလက္ခဏဒေဝီမှတ်တာအနာတပိတ်ရဲ့ဇနီးကျောင်းမကြီးဘယ်သူလဲအဲဝိသခာနဲ့သွားသွားမပေးစားနဲ့တခြားစီဘာမှမဆိုင်ဘုဘယုတ်ကျောင်းကြီးရဲ့ဒါယကာကြတာပုံညဝဒနာတထေးနဲ့ဝိသခာ တို့အတွင်းတဲ့သူသူเจ้าနဲ့သူအဲဒီเจ้าနဲ့ကနှစ်စုံတွဲတို့ကမြတ်စွာဘုရားကိုသံလီလို့ချစ်တယ်တဲ့ဗျအဲ့တော့သံလီလို့ချစ်တော့မြတ်စွာဘုရားဒေသစာဒီခရီးလှည့်ပြန်ရောက်လာရင်အနန္တဘိယောဝိသကာယောနှစ်ယောက်စလုံးကဘုရားသခင်သုံးတဲ့เจ้าကိုလေ နာနဲ့ဆုံးဆုံးရာကူးနဲ့လာနေခင်ကြတော့ဆုံးနဲ့လာကြညနေဆောင်တော့အဖျော်ရည်နဲ့လာတနေ့ပဲနှစ်ခေါက်အေးเจ้าတကเจ้าမတွေရဲ့ရှေထုံစနစ်မှတ်တာเจ้าဘုန်းကြီးချစ်ရင်အဲ့ဒီလိုလုပ်ရကိုဘုရားကိုချစ်လုံးလို့အနာတပိန်လဲเจ้าပဲနှစ်ခေါက်သွားတနေ့သုံးခေါက် ဒေါသဟံဒေါနဂဒဗုဗောတဲ့လက်တဲ့လူရံမပါဘဲနဲ့ကြောက်မသွားဘူးသူတို့ဝိသကတိတိုင်းမြတ်စွာဘုရားကိုရှောက်ကြတယ်ဒီเจ้าတကเจ้ามา2ဆုံးတွဲတော့ကမြတ်စွာဘုရားဝါကြောရင်ခရီးထွက်တာတော့ထွက်ပေါ်ဘုရားအသက်တော်လောကရဲ့ကျိုးစီးပါဆောင်ရွက်ဖို့ကြွတာတပည့်တော်တို့ဝါမြောက်ပါရဲ့ ဒါပေမဲ့ဝါဆိုခြင်းရောက်တိုင်းရောက်တိုင်းသာဝတိကိုကြည့်ပြန်ခဲ့ပါချမ်းချမ်းသာသာလေးနေရမြတ်စွာဘုရားအတွက်လူရာကိုအကုန်သိတဲ့เจ้าတကเจ้าမှာနှစ်တွဲเนาะအဲ့ဒါသာလေးလို့တူတယ်လို့ချစ်ပြီးတော့ခရုစိုက်ကြတဲ့ဒီသာဝတိဇေရဝံเจ้าနဲ့ပုပ္ပယုံเจ้าကိုဘုရားက
ဘယ်နှစ်နေတယ်လို့ပြောသွားမဆယ်ငါးနှစ်နေတယ်ကျောင်းမှာဘုန်းကြီးပြောအောင်ထားအဲ့ဒီလိုရှေ့ထုံးလေးတွေစေဝင်စားစရာသိကောင်းအရာရံဘဂဝါဘုန်းတော်၆ပါးတကယ်ဘုရားရှင်ကိုရောမြတ်သည်ဒါဝတိယံဒါဝတိကိုရောရှင်မြို့တော်မှာ အနန္ဒပိဏိကသအာရမေအနာတပိဆောက်လလူရန်ထားတဲ့ဇေတဝနေဇေတဝန်ရောင်မောင်းတတိကြောင့်၌မာတာဘိက္ခုသံဃိနာတတ္တေငုံအပြင်လည်းမြအေးတွယ်လည်းပြတဲ့သံဃာတော်ပေါင်းတဲ့အတူတကားဝေဟရတိဣရိယာပထမြတ်တာရှင်ပြုံးငါသတင်းသုံးဆန်နေတော်မူခဲ့ပါပေသတည်း သာဝတိစေတော်အကြောင်းရောက်ရင်ပရိသတ်ကြီးဂယုဆိုက်ကြည့်လိုက်ဘုရားသတင်းသုံးတဲ့ဂန္ဓကုတိဆိုတဲ့အကြောင်းကလေးတွေးလိုက်ပြောပါကုတိသင်မွှေးသားတွေနဲ့ဆောက်ထားလို့ဂန္ဓမွှေးနေဘုရားရဲ့သီလသမာဓိပညာရဲ့နဲ့နေလည်းပဲမွှေးနေအဲ့ဒါကြောင့်အဲ့ဒီအကြောင်းလေးကိုနာတပိန်ကဆောက်ထားဂန္ဓကုတိကော ကန္နကုရီကျောင်းရဲ့အရှိမုတ်ကနေဆင်းလိုက်ရင်မြောက်ဖက်နည်းနည်းလေးချိုးလိုက်ရင်မန္တလမာလာဆိုတာတွေ့လိမ့်မယ်သွားတဲ့အခါဂယုဆိုင်ကြီးကြမန္တလမာလာဘာလဲဟိနာရှိကခေါ်တဲ့အခေါ်ခေတ်လို့ခေါ်ရင်တော့ဓမ္မယုံကြီးပါပဲနတ်တွေကိုလက်ခံတွေ့ဆုံတရားဟောတယ်လူတွေကိုလက်ခံတွေ့ဆုံတရားဟောတယ် ညာဥယျကုလို့အချိန်သံဃာတော်တွေကိုစုဝေးပြီးတော့တရားဟောတဲ့နေရာကိုခေါ်တာဗါတယ်လေမန္တလမာလာအဲ့ဒီမန္တလမာလာဆိုတဲ့ဓမ္မယုံမှာကုလို့ညာဥယျအချိန်လေးစုဝေးပြီးတော့သံဃာတော်တွေကိုမြတ်စွာဘုရားကဟောနေတယ်ဓမ္မဘိက္ခဝေပရိယေသနာ ညာတော့ရှာနိဖွေနိနှမျိုးရှိတဲ့ဟဲ့အရိယာစာပရိယေသနာနရိယာစာပရိယေသနာလူညာနေရှာတာဖွေတာတံမျိုးလူတော်လူကောင်းနေရှာတာဖွေတာတံမျိုးရဲ့လို့နှမျိုးရှိတဲ့အရိယာနဲ့အနရိယကောမဒုက္ခတွေပြည့်စုံနေပါလေခဲ့တဲ့ဒုက္ခတွေထရှာနေရင်တော့ဒါလူညာနေရှာခြင်းပဲ ဘုမတ်ဒုက္ခတွေပြည့်စုံနေတာကိုသိရင်ဒုက္ခချုပ်ငြင်းခြင်းကိုရှာရဒုက္ခနိရောဓကိုရှာရပြောပါကိုရှာဒုက္ခတွေပြည့်စုံနေတာကိုသိရင်ဒုက္ခနိရောဓကိုရှာရမယ်အဲ့ဒါပြောနေတော့ဘုရားရှိနာမှာသံဃာတော်အပေါင်း900တထောင်လောက်ထဲက ရှင်သာမျက်စီလေးမှိတ်တယ်မလင်ကလေးဂွေလေးမြက်ခွေးတို့သမာဓိဒီကောင်းရနေတဲ့ပုံမျိုးပဲထိုင်နေတဲ့သံဃာတော်တစ်ပါးကလေဇံရောအဘိညာဉ်ရောသူရထားတယ်မဉ္ဇဏ်ပုံညာတော့ဘာမှမရသေးဘူးရှေ့ဆုံးကထိုင်အဲ့ဒါအဘိညာဉ်ရထားတဲ့အဲ့ဒီကိုယ်တော်ကထိုင်နေရင်းနဲ့စဉ်းစားတယ်ဒုက္ခနိရောဓကိုရှာပြောရပါရှာ search for the sensation of suffering ဒုက္ခချုပ်ငြင်းခြင်းကိုရှံရမယ်လို့ဘုရားပြောတယ်။ငါရှာမယ်။သူဘာရထားလဲ။ဇံရယ်အဘိညာဉ်။အဲ့ဒါလေးကိုအာကိုတစ်ခုပြုတ်ပြီးတော့ဇံဝင်စားအဘိညာဉ်ဝင်စားပြီးတော့ကောင်းကင်တက်သွား။ဘာရှာမလို့လဲ။နိရောဓရှာမလို့တဲ့။လုတ်ဖို့ ဖယံကိုထမ်းပြခဲ့ပြီးတော့ကောင်းခင်တက်သွားတယ်ဘုန်းကြီးဘာရှာမလို့လဲနိရောဓပြည့်ပြည့်စုံစုံပြောရင်ဒုက္ခနိရောဓပြရသူစဉ်းစားပြီးသဘောပေါက်ထားတာရှိသေးတယ်နတ်ပြီးရောမြတ်ပြီးရောလူပြီးရောဂရဲတိရိစ္ဆာန်ဘိဒ္ဓသူတွေကအကုန်လုံး
Di ogada loga ji dikulong ye diya ha daliva. Pale? Ogada dikulong ye diya ha bebo ma di thare. Mie ye levi daji leva hanje ni ye yak tiro kaune li. Dore ye deshi da dware ye yak diya ha lebe bare le daliva. Daliva hanje ni ni ye gonglo ni kaune jamare mola. Daliba hanje many wuso yin era yoga ya vivoda binya yo. Dilo no? Era ya daliba cho yin. Gabaloga yi ego. Cho yin mi. Paya diya honi yi atui kong dare. Abeyin ya po yi. Pyongso gong en teto. Teta miro be doale so srumare nabi doale. Bele. Dadrada wira unlaka wiru beka ku wira namini leva tatuire. Hey, namini leva lazan. Namini leva ka punya duru sana dobi yao la babian lo mulu le. Cesar. Nala yao yari punya ka namini leva bakopo biro. Mire. Kata nukha audha imesa dharma buddha abhridheta nirozandi. Nale la? Namle, no? Kota te badao. Kata nukha audha imesa dharma buddha abhridheta nirozandi audha ngashe naminiro. Kata beya dita betana mawabego yao desoye. Ibesa dharma buddha hori daji liva doha. Abri dida juenja mishito abhya niro zandi. Kwe pyao chongye yodhin jata lelo. Dabe godo yhanda desa dharma razano namini liva doko. Iman binya ime gongo. Abau si dila yene me miyam shale dodhati. Kata nukha audha imesa dharma buddha abhridheta nirozandi. Payashi nama adwe kong le bhojita padhu yare zambi nyelegu akko biro payangu tabyake biro. Stomare nabhi de dwa nami nilivagu dwa mire. Pamile soye mada durule biome daliva bema. ชุบตะเลเด้ที่เป็นแล้วยีมีตมุตระโดดตองนี่ละเนกะตะยะกงลงหาดาลีบาบอมาดีสอดน่อพระอินทร์พระฤาษีเยขณะ 5 บาก็เลยไปเบบอมาดีสอดเลยดาลีบาบอมาดีสอดดาดาลีบาหันเจญีนี่บาเพิ่นเลยจำมาเด้บ่หันเจไม่ยีบาเพิ่นเลยนี่บ่ก้าวมุบ่ ดาลีบาดาชุบเย็นโลกะยีอกชุบบีเอ้อดาลีบาเบชุบตะเลลูกพญาศีก็ตက်ตွားတယ်ဘုန်းကြီးကောင်းကင်တက်သွားတယ်ဘုန်းကြီးဘယ်ရောက်လဲစတိုးပါရေနတ်ပြီရောက်တယ်ဘယ်သူနဲ့တွေ့လဲနာမကြီးလေးပါးနဲ့တွေ့တယ်ဘာမေးလဲဒါလီဘာဘယ်မှာချုပ်တယ်လဲပရိသတ်ကြီးဘယ်လိုနားလဲလဲ พญาทาภิกขะပြီးတော့အဘိညာလေးအကုပ်ပြီးတော့ဘာသွားမေးနတ်သွားမေးတာအဲဒီလိုပဲအစွမ်းစာလီနည်းနည်းပါပါနဲ့ဘုရားတရားသံဃာယတနာသုံးပါးဖယ်ထားပြီးတော့နတ်မေးတဲ့ဘုန်းကြီးအဲ့ဒါဘုရားလက်ထက်ကပြောတာဒီကနေ့ခေတ္တမပြောရဲပါဘူးနတ်မေးတာဘုန်းကြီးကိုယ်တိုင်ကနော်ဒါလီဘာပဲမှာချုပ်တယ်လဲ เออพญาฉันทะณัฐทอมีแล้วณัฐสุรเรกองก็ดาลีบาชุบตาตีมาล่ะณัฐมีนี่เลบาตัวก็กองนี้ใหญ่ไปใส่เป็ดเสร็จกองดากว่าดีบุญนี้กูจ้องกูกันเนี่ยพญาเนี่ยณีธานเนี่ยพญาทาภิกขะวิตุโตล่ะมั้ยณัฐนี่ก็เลยปัญญาเลยเนี่ยไม่ยังปีขอบันดีณสานามะตะบี้ดอรุเบ้ตีมั้ยกูรอถ้าสอยเมนูเนี่ยตะโกจีเนี่ยณัฐเบมาชื่อ <laughs อันนี้น่ะตีจริงตีเลยนะเบมาชื่อแล้วပြောဆိုတော့ကိုတော့ဒါပရိင္သာကြွားနမကြီးလေးပါးကဘယ်ကိုပင့်တင်လိုက်ဒီ
Dinia mara boji tene, dina diga teme loda ne dure. Sare ma piga jeje lene mapau. Kora nabiri, bema biri de mehimene ne, hala. Chao bien, payami, dilu biole, mogamula. Mabiamu, nadiga lebe, ari boji get promise it was the little tailor. Thought dowry in that day, the jamming to a meal. Punya le de dave. အဲ့တော့သုံးဆက်ခုနှစ်မင်းလောက်တော့အပြော့ပေါ်ဗျာဒီဘုန်းကြီးတက်မင်းနေတာနမကြီးလေးပါမေးတယ်အခုပဲသွားမလဲဒါပရိသတ်တက်ပါဠိတွေခြံထားလိုက်တော်ပြီတရားမင်းနဲ့တွေ့တယ်ငါဒါနုကအာဟုသောဣမေသတ္တရမဘုဒ္ဓံအပရိသေသနိရောဇန္တိဟိနတ်သောတနေ့တရားမင်းနမကြီးလေးပါငါမေးခဲ့ပြီးပြီအပြေမရဘူးမင်းပြော ดันลีบาเบมาฉုတ်တယ်နဗီနဗီပုပ္ပါရုဘာရုတို့အပြော့ပေါ်ဘုန်းကြီးတို့ပြိဿာကြီးနဗီတောင်တက်သွားတာเนาะတောင်ပြုံးတို့ဘာရုတို့အသာမေးထားပြခဲ့ပုပ္ပါရုတောင်ပြုံးတို့ဒါတွေကအောက်တန်းစာမြေကြီးမှာလူတွေနဲ့ရောနေတဲ့နတ်တွေကိုယ်ကကောင်းကင်ကနတ်တက်မေးတာဒီဘုန်းကြီးတို့စွန့်တယ်ဒါနဲ့နတ်မေးနေအဲ့ဘုန်းကြီးမျိုးကတ်တာခေါ်ရတဲ့ဈာန်သီးမလားပြိဿာကြီး ญาติมลาดาลีบันเยฉုံงิ้งจิ้งโอ้เอ้เอ้อะไรจังก็เลยไม่อหังปิโกปันติดาสานามีตะบี้ก็เลยไม่รู้พะยาถ้าสมมุติว่ากว่าไปต้อมไปยังก็ไม่เลยมิ้นรู้แต่ตะโกจี้แต่กองชื่อยังเปล่าสรอกดาวรินทาปี้ยังไปต้อมไม่เลยสรุปมาเรียดาวรินทาเยปี้รอไปต้อมมั้ยหอบยาองค์กะละบะก็งิ้งนี่แต่ปุบป้าต้อจิ้งมงยา ဒီလိုလေတောင်ပြုံးစိတ်ခုနေတယ်နဲ့ဒူတဲ့30ခုနှစ်မင်းသွားမိရကောင်းမလားယာမာတက်မယ်ဘယ်တက်မလဲယာမာနာမင်းကြီးမေးလဲမသိဘူးတဲ့ဘယ်တက်အောင်မလဲတောသီတာတက်မယ်သံတောသီတာနာမင်းကြီးမေးတယ်မသိဘူးတဲ့အောင်ဘယ်တက်မလဲပရနိမိတ်နေမနရတိမနဲ့နေမနရတိနာမင်းကြီးမေးမယ်မသိဘူးဘယ်တက်မလဲ ပရနိမိတဝသဝတိတဲ့မယ်ဝသဝတိနမင်းကြီးပေးတယ်မသိဘူးပြီးပြီနတ်ပြီးချောက်တာကောင်းပြီနတ်မေးတာပုပ္ပန်းနဲ့တောင်ပြုံးလောက်တော့အပြော့ပေါ်ဒီဘုန်းကြီးမျိုးကဟုတ်လားနတ်ပြီးချောက်တာရှောက်မေးတာဘာမေးမေးကောင်းလေးကစိတ်ဝင်စားဖို့ကောင်းတယ်နော်ရှင်မွားကြီးဘာလို့ရင်ကောင်းမလဲရွက်ကောက်ပွဲအနေရအောင်ဘယ်လိုလုပ်ရင်ကောင်းမလဲလို့မေးတာမဟုတ်ဘူး ဘာသာမေးတာဓာလီမချုပ်တာမေးတော့သူကတော်သေးရဲ့နော်အဲ့တော့ဘာဖြစ်လဲနတ်ပြီးချောက်တာမေးလို့ကမရတော့ဝသဝတိနတ်မင်းကြီးငါဘယ်သွားဘေးရရင်ကောင်းမလဲကိုတော့မြန်မာပြီးသွားတက်သွားပြီမြန်မာပြီးတော့ဘယ်ရောက်သွားတဲ့ထင်းလဲမဟာဗြဟ္မာဘုံရောက်သွားတယ်ဘယ်ရောက်လဲ မြမပါရိသေသမြမပုရောဟိတာမဟာမြမသုံးမျိုးစုဝေးနေတဲ့နေရာပထမဇန်ဘုအဲ့ဒီမှာမြမတွေစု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 နဲ့သူတက်သွားတဲ့နေကလမ်းကြီးနေလို့ပြောတယ်အထကတာဒီကကအဲ့ဒါကြောင့်မြမတွေစုဝေးပြီးတော့ရှေ့စီကိုလဲအုပ်ချီးပြီးတော့မျောနေကြတာ ဆိုဝဲနေတဲ့မြန်မာတွေသွားမေးတာငါဓာလီမချုပ်တာမေးမလို့ကဘာသူမေးရရဲ့ကောင်းမလဲဆိုတော့မဟာမြန်မာကြီးကိုမေးတယ်ပြောပါတယ်လေမဟာမြန်မာကြီးကိုမေးဘယ်မှာလဲမဟာမြန်မာဆိုတော့မဟာမြန်မာကတွေးချင်တိုင်းတွေးလို့မရဘူးတဲ့အပတ်တမင်လုံးလို့သိခက်တယ်တဲ့ဒီမဟာမြန်မာကဘယ်တော့တွေးလို့ရလဲ ကျောင်းတော်လည်းသူ့ဆောင်နေတာပဲလာပြီနေဖြစ်တဲ့ကြောင့်လာထွက်လို့ကောင်းကင်မှာလာပြီးပြီးထွန်းထွန်းကြီးလင်းအဲ့ဒီလာပြီဝန်းကိုဖောက်ပြီးတော့လာပြီဝန်းကြီးတွေကနေမြန်မာကြီးပေါ်လာတယ်ဒုအဲ့ဒါစောင့်နေတာကိုတော်လည်းစောင့်ဆိုတော့လာမထွက်မချင်းစောင့်လို့မြန်မာတွေနဲ့အတူတူဒီဘုန်းကြီး ဒါပြဝင်ကြီးတက်လဲလာရောလာကြီးဖောက်ထွက်ပြီးတော့မြမကြီးပေါ်လာမြမကြီးပေါ်လာပြီးတော့မြမတအုပ်လုံးကို
Mahabimaji ka horo pyoro me lo chan yong shi di re phungi ka pito biro bimaji chenka biro mera. Pa mera. Kata nukha audha ime sa dharma buddha abhridhita niro zandi. Audha he nga audha amaunata. Ime sa dharma buddha iraji libadu kakata beya dita beta nama. Abhridhita juyama shito abhya niro zandi. Kwe piyao chonyin yodin jatale. Daliba jeme bema chudale kwa mahabima yi nga era niroda shabu dela gara midi mbyo zan mahabima yi ya mbyo ho yi ji hubega bima rile gri gara ne chibira tu phu ni ja bima yi le be chay chay mbyo dao Yama daun longa dugo batin tadale suro, mata. Kama longa jitu kulongo panzena eri mahabyama, dilotena. Kama longa jitu kulongo panzena betule, mahabyama, dahidu warama di densi. Kriya wana suira kama longa jitu panzena, God. Esra wana suira densi, kama longa jitu panzena, ala takin semya dilopiore mola. Buddha vada gara bhabyole. Kane gai e joye. Biraba ni chaye. Dabe. Panzeche mishibu bodhizema. Gopuwa gugwari panzena. Da buddha vada. Se gaunshi ye. Gaune buwa panzena imabe. Se dadi nye ye. Nyane buwa gu panzena imabe. Dilo mola. E didemi dilo nyane da bhabyole. Se da nyane luri panzena lo nyane da. Da chene da. Kama vada da. No? Era Yamayiga Babyole Sura Tame Yivu Lai Shan Lwesura Bamazagalu but Teloebyo Aha Madami Mahabyama Lola Nada Aha Madami Mahabyama Kura Mahabyama Sura Nabe Miraga Dalibaye Chochen Shiraga Barele, Nga Mahabya Mago, Tu Jije Bhuni, Tu Shabyo. Ahamadami Bhyama Mahabya Ma, Inyadadu Dato, Nga Agong Dire, Madhira Bhamshu. I know everything, Bo. Wada Wadi, Eri Nadi Bhyamari Agong Loha, Nga Alu Deng Duru Deshe Nini Jaya Ra. Tu osu thare bo no. Eidara nga suyare. Kada nga phansin thare. Neimada nga phansin lo dikabha pshita. Deda ta sida wadhi pita buddha bhyana nga loka ma amyasho. Nga madhira bhamma mashivu. Lashikwa laga ma pshinire luna bhyama tattwa alauye phagin hangabe. Ritaye mira ka bhamile. Dalibaye shonyeye phira paera. Dulu zangam se jambyone. Era mahabhyama. Era phoji ka lebe adhe mire. He kao nga erari bhira mogu. Dalibabe shodale da mira. Ena bhoyina prida, ho miyashi bhyam madhwane, bhoyin sathara bari yidana, no? Pale? Shabhwe jen. Godi bhoyin bhasha nirale, talone durali bhyame, nirodha shani ramola. E nirodha desasura, na me shalu yamala, bhyama me shalu yamala. E shamani. Lumara mabu era ponyi goreng ap man. Ponyi lo vira ma na mi bhyama mi shalo. Da mani. Era mahabhyama jisi yaudo langa song tuami. Bhoga lao le bila yo mahabhyama gare sipye la. Madira madhi vulu dugale dubrita ji shema mabhyoye vudugale
အကုန်သိတယ်ဆိုတော့ဟန်လုပ်နေတဲ့မြမာကိုဗျမြမာလည်းဟန်လုပ်သေးတာဟန်ဆောင်သေးတာအဲ့တော့ဘာလုပ်လဲလို့ဆိုတော့စားရဲပါတယ်အထာကောသောမဟာမြမာတံပိတ်ကောဘာဟာယခေတဝဧကမန္တံပဏိတဝါကောင်းလိုက်တော့အဲ့တော့မြမာကြီးကတဲ့အဲ့ဒီဘုန်းကြီးကိုလက်မောင်းဆွဲပြီးတော့မြမအားလုံးတို့ရဲ့ကွင်းရာကိုခေါ်သွားတယ်ဒေသကြီးနားလည်လားပြောမြမကြီးကဘုန်းကြီးလက်မောင်းဆွဲပြီးတော့ဘာဖြစ်လဲမြမအားလုံးတို့မမြင်ကွင်းရာကိုခေါ်သွားတယ်ကြောင်နဲ့မှောင်နဲ့ခေါ်သွားတယ်ဗောဧကမန္တန်အဲ့ဒီကွင်းရာချမ်းမှာသူပြောမှာဘိုးဗျာရှေ့မှာတော့မသိဘူးလို့မပြောရဘူးအဲ့တော့မြမကြီးလုံနေပြီးတော့မြမအလုံးတို့ရဲ့ရှစ်ခိုးခြင်းကူးကွယ်ခြင်းကိုခံယူနေပြီးတော့ဘာမှလည်းမသိပါနဲ့သိသိရအောင်ဟန်ဆောင်ပြီးတော့ကမလောခကြီးရဲ့ဖခင်လုံနေတာပရိသတ်ကြီးရှစ်ဖို့တော့ကောင်းအဲ့ဒါမဟာမြမလေးမဟာဒေဝတွေလည်းရှိမှာပေါ့မဟာလူသားတွေလည်းရှိကောင်းရှိမှာပေါ့ဒီလိုနေကြတာအဲ့တော့ဘယ်နဲ့ဖြစ်လဲလဲဆိုတော့ကြောင်နဲ့လဲရောက်ရောပေါင်နဲ့လဲရောက်ရောဗမာကြီးကဘုန်းကြီးလက်မောင်းကင်ထားပြီးတော့လက်ဘင်းကြီးဆန်းပြီးတော့အရက်လေးမျက်နှာကြည့်လိုက်သေးတယ်သူတို့နှစ်ယောက်ပြောမယ့်စကားကိုချောင်းနားထောင်နဲ့ဘသူများရှိမလဲပေါ့လေတန်ပတ်ဆက်ကလေးပါလိမ့်မယ်တတ်ထားတာရှိမလားပေါ့စိတ်ပူသွားတယ်နော်ပြီးတော့မှဘုန်းကြီးနှရွယ်နာကပ်ပြီးတော့တိုးတိုးလေးပြောတယ်အဟံဘီခောပန္ဒေနဇာနာမိတပည့်တော်လည်းမသိဘူးဘုရားသွားရနမေးတဲ့ဘုန်းကြီးမြမမေးတဲ့ဘုန်းကြီးအဲ့ဒီမှာလမ်းဆုံးတာအာမိခပန္နိနသနာပြီတပည့်တော်လည်းမသိပါဘုရားရှင်းဆက်သွားစရာမရှိတော့ဘူးဘုန်းကြီးတို့ပြိဿယ်နော်အဲ့ဒါအဲ့ဒီဘုန်းကြီးပဲပြန်လာရင်ကောင်းတယ်တောင်ပြုံးဖြစ်ဖြစ်ပုပ်ပားဖြစ်ဖြစ်ပြန်လာမှဖြစ်မယ်အဲ့တော့မြမကြီးကမေးတယ်ကိုတော့ဘယ်ကကြွလာတာလဲပြောပရိသတ်ကြီးဘယ်ကကြွလာတယ်ရန်ကောင်ကကြွသွားတာမဟုတ်လို့တော်တော်သေးရဲ့နော်ဘယ်ကကြွလာတန်ဝတိကကြွသွားတာတန်ဝတိကလာခဲ့တာဘယ်เจ้าတဲ့ကလာတာလဲမဲเจ้าတဲ့ဒီပါရီမြမကစစ်တယ်ပြောစမ်းပရိသတ်ဘယ်เจ้าတဲ့ကလာစေတော်ကျောင်းကလာတယ်တော်သေးရဲ့ဗျာသေတကူကျောင်းကတပားမှမပါစေတော်ကျောင်းမှာဖျားရှိရဲ့မို့လားရှိတယ်ဗျမကြီးကိုတော်တော်တော်မိုက်တာအဲ့ဒါဖျားကိုမေးဖျားဖြေရမယ်မေးခွန်းနဲ့အဖြေတပည့်တော်လိုနတ်တီဗျမတွေနှုံချာရအကောင်တွေကိုမမင်းနဲ့ဘာမှမသိဘူးကိုယ်တော့ပြန်သွားဇေရဝံပြန်ဖယားကိုပြန်မေးမဟာပြမကြီးကနှင်လွတ်တော်မှာအဲ့ဒီဘုန်းကြီးစိတ်ပြဲပြီးတော့ဘယ်ကနေပြန်ဆင်းလာမြမပြီကနေနတ်ပြီ၆ထပ်ဖြတ်သန်းပြီးတော့ပြန်ဆင်းပြီးတော့ဘယ်ပြန်ရောက်ပြောပြောသိချင်ပြောရန်ကုန်ပြန်ရောက်တာမဟုတ်ဘူးဘယ်ပြန်ရောက်ဇေရဝံကျောင်းပြန်ရောက်သွားတာနော်စေတော်ကြောင့်ပြန်ရောက်တော့ပြဿောပြဲကဟဲ့တရားနာနေတော့မင်းပြောက်သွားတယ်ဘယ်ရောက်သွားတပည့်တော်နတ်ပြည်ရောက်တဲ့နဲ့မြန်မာပြည်သွားတာဘာသွားလို့တာနိရောဓဘယ်မှာလဲလို့သွားမေးတာရခဲ့လားမရခဲ့ဘူးနတ်ဒီမြန်မာတွေဖြေနိုင်ရဲ့လားဒီမေကောမဖြေနိုင်ဘူးนิโรธังကိုရှာတာရှာနေမှန်းနေတာเนาะนิโรธะဆိုတာပရိသတ်သိတာတဲ့နိဗ္ဗာန်မဟုတ်လားရှာနေကနတ်နဲ့ရှာမြန်မာနဲ့ရှာရမလားအေးညံဖြစ်နေရှာပွေခြင်းနဲ့ဘာကိုရှာနေတာလဲนิโรธะကိုရှာနေအလုံးအောက်တန်းကြအဲ့ဒါပြန်ဆင်းလာဘုရားရှိတော်မောင်ရောက်မြတ်စွာဘုရားကဥပမာလေးနဲ့သူ့ကိုဆုံးမတယ်ငါဘုရားထံပြန်ရောက်လို့မင်းကံကောင်းနေနော်။
ငါဘုရားထာမောပြမရောက်ရင်မင်းဟိုကြီးကန်းလို့ဖြစ်မယ်ဥပမာလေးနဲ့ပြောတယ်။ပါဠိစလုံးတစ်လုံးမှတ်လိုက်ကြပြိဿာယေဒိသာကာကမလိုက်အလုံးရပါ။အဲ့ဒါကိုအဓိပ္ပာယ်တော့အယလေးမျက်နာမှာကောင်းမြေရှာသောကြီးကန်း ပင်လယ်ထဲမှာသင်္ဘောကြီးတွေเนาะအတ္တရန်ဒိတ်တို့ပစိဖိတ်တို့အိန္ဒိယတို့သမုဒ္ဒရာကြီးတွေထဲမှာသွားတော့ကမ်းမမြင်ကျက်ပင်လယ်ထဲအလယ်ပိုင်းထဲကိုအနက်ဆိုင်တဲ့အပိုင်းထဲကိုရောက်သွားပြီဆိုတဲ့အခါမှာဒီကနေ့ခေတ်တော့ဟုတ်လားမမလူပြောရင်အိမ်မြောင်ပေါ့ဗျာလက်တံလေးတွေကအရှိအနောက်တောင်မြောက်ပြနေတယ်လေအာလောကိုင်းနေတယ်တယ်လီဖုန်းလေးတွေလည်းပါတယ်မဟုတ်လားအရှိအနောက်တောင်မြောက်ပြတယ်
တယ်ခေတုံးကသင်္ဘောနဲ့ပင်လဲဖြတ်တဲ့လူတွေကကြီးကန်းတွေခေါ်သွားတယ်တဲ့သင်္ဘောပေါ်မှာကြီးကန်းတွေကို training လုပ်တာတော့သင်ချာပို့ချတာပင်လဲတဲ့ကမ်းရှာမတွေ့တော့ဘူးမုန်တိုင်းကလည်းတိုက်လာပြီဘာဘာညာညာလေတွေကလည်းတိုက်လာပြီလိုင်းနေတဲ့ထူလာပြီဆိုရင်ကြီးကန်းလေးကောင်ကိုသင်ချာမှားပြီးတော့အရလေးမျက်နှာလွတ်တယ်ထွက်ရှာအရှိန်နောက်တောင်မြောက်လေးကောင်လွတ်လိုက်တယ်ကုံးမီပေါ့လေလိုက်ရှာနောက်တစ်ပြင်းပြောရင်ကမ်းရှာပြောပါရှာအဲ့ဒါဆိုရင်ကောင်းတယ်ကမ်းရှာနဲ့လို့ပြောရင်ပုံကောင်းသင်မဆိုင်ဖို့ကမ်းကိုရှာအဲ့ဒါကြီးကန်းနေလွတ်လိုက်ရောသင်မကြီးကတကားတဲ့ကျိုးစားပြီးတော့ကြောက်ဆူးချထိမ့်ပြီးတော့ပင်လည်းပြင်းမှာအသာလေးရက်တာအရှိလွတ်လိုက်တဲ့ကောင်ကရက်နားเสียကမ်းတွေးလို့နားသွားပြီးဆိုရင်အဲ့ဒီငဲ့သည်သင်္ဘောကိုပြန်ပြီးတော့မလာတော့ဘာတွေးလို့နားသွားတာကမ်းတွေးလို့ဘာဖြစ်သွားပြီလဲဆိုင်ရောက်သွားပြီနားသွားပြီသင်္ဘောပြန်၍လာသေးလားမတွေးတဲ့ကောင်ဘယ်လိုနေမလဲရှာရင်ရှာရင်ရှာရင်နဲ့တောင်ချောင်းရေထဲကျပြီးတော့သေခြင်းသေမယ်အဲ့ဒါသေမခံခြင်းနဲ့ကြီးကန်းကဘာပြန်လောက်ရမလဲသင်္ဘောပြန်ကပ်ရမယ်နှစ်ခုရှိတယ်ကမ်းရှာတွေ့ရင်ကမ်းပေါ်မှာနာမတွေ့ရင်ဘာလဲသင်္ဘောပြန်ကပ်သိကြမှတ်ထားနော်ရှာတော့ရှာပေါ့လေရှာတွေ့ရင်လည်းတွေ့တဲ့နေရာနားကြနေကြမတွေ့ရင်မလုပ်သင်္ဘောပြန်ဖះအဲ့ဒါပြောပြတယ်ကိုတော့မင်းဟာကမ်းရှာတဲ့ခက်လို့ပဲနားเสียကောင်းပြင်းတဲ့ကမ်းခြေကိုရှာမတွေ့တော့သင်္ဘောပြန်လာတော်သေးတာမို့กว่าပင်လေတဲ့မြုပ်ပြီးတော့မင်းသိမသွားဘူးငါဖះဒီဟူသောသင်္ဘောမှုကြီးရှိတယ်ဖះဒီဟူသောဗါတယ်လေသင်္ဘောမူကြီးကမဲခင်ရှင်ပါတိဟူသောသင်္ဘောကြီးတိဆောက်ကမင်းကူပြန်ရောက်လာတယ်တဲ့သင်္ဘောပြန်ရောက်လာတယ်မင်းတော်သေးရဲ့ကံကောင်းနဲ့သင်္ဘောပြန်မရောက်ရင်တော့ပင်လယ်မှာမင်းမြုပ်ပြီးသေးပြီပဲအဲ့ဒါလို့ဆုံးမပြီးတော့မှမြတ်စွာဘုရားကနိရောဓဆိုတာကိုနတ်ပြည်ဗြဟ္မာပြည်တဲ့မရှာရဘူးတင်မလင်ကိုထိုင်မျက်စိပိတ်ပြီးတော့ခန္ဓာထဲမှာစိုက်၍ရှာရတယ်นิโรธะเบมาชาตะလုံးเนี่ยပြောခန္ဓာမှာရှာအဲ့ဒီမှာမြတ်စွာဘုရားဟောဣမသမယေဝါကလေဝရေဗျာမမတ်တိမဝိညာဏကိလောကေသမနကိလောကလောကေစေဝါပညာပိပိလောကသမုဒယင်းစလောကนิโรธင်းစလောကนิโรธกามิနိဉ္စပฏิပတံဝတ္တာမိဘေကဝေယံမြောင်းချင်းသာတို့ဗျာမမတ္တိတလံမြတာရှိသောဘလောက်ပဲရှိလဲကိုအယက်နဲ့ကိုအလံအညီမြပဲပေါ့သူ့အယက်နဲ့ကိုအလံကိုအယက်နဲ့သူ့အလံဒီလိုတော့မမြဘူးပေါ့နော်အရာဗျာမမတ်တိကိုရံနဲ့ကိုအလတလံမြလောက်သာရှိတဲ့ဘဝဉာဏ်တကိသမဏကိစိတ်စေရသိတ္တိနဲ့တကွာဖြစ်ပြီးနေတဲ့
อิมาตมัยเยวะกะเลวะเรอีขันนะโกยุกังพุทธะมาเปละเกสีวะปัญญะเปมีดิโลပြောရင်ဘောကောင်းတယ်ဒုက္ခင်းစေဝပညာပေမီဒုက္ခကိုလည်းငါဘုရားဟောတယ်ပြိတ္တယေတလံမြရှိတဲ့ခန္ဓာထဲမှာတက်မြတ်စွာဘုရားပါဟောလေ ဒုက္ခဆိုတာခန္ဓာထဲမှာเนาะပါဠိတော်ရဲ့တန်းရက်ကတော့လောကင်းစေဝပညာပေမိလောကဆိုတဲ့ပုဂ္ဂိုလ်ဒုက္ခကိုပြောတာလောကင်းစေဝပညာပေမိသမောဒုက္ခင်းစေဝပညာပေမိဒုက္ခကိုလည်းငါဘုရားဟောတယ်နှစ်ကဒုက္ခသမုဒယေစာဒုက္ခသမုဒယကိုလည်းငါဘုရားဟောတယ်သမုဒယသစ္စာဘယ်မှာလဲခန္ဓာမှာ ဒုက္ခသစ္စာဘယ်မှာလဲခန္ဓာမှာပြောပြီးပြီစာတိပိဒုက္ခကစဒုက္ခတွေအကုန်လုံးကဒီခန္ဓာထဲမှာပဲတဏ္ဏလောက်ရှိတဲ့အထဲမှာအကုန်ရှိတယ်မို့လားချစ်ဆိုတဲ့တဏ္ဏကဘယ်မှာလဲခန္ဓာထဲမှာပဲသင်္ခါရခန္ဓာထဲမှာသူဝင်တယ်မောဆိုတဲ့ဒေါသကောဘယ်ထဲမှာလဲเนาะသင်္ခါရခန္ဓာထဲမှာရှိတယ်ဒီလိုမို့လားအေး ရာယဒုက္ခင်းစေဝပညာပေမိဒုက္ခကိုလည်းငါဘုရားဟောတယ်ဒုက္ခသမုဒိယသာပညာပေမိသမုဒိယသစ္စာငါဘုရားဟောမယ်ဒုက္ခនិရောဓင်းစာဒုက္ခនិရောဓကိုလည်းပဲငါဘုရားဟောတယ်ဒုက္ခនិရောဓဂ ामि နေစပฏิပဒံဒုက္ခនិရောဓဂ ामि နေပฏิပဒါဆိုတာဘက်ကသစ္စာကိုလည်းငါဘုရားဟောတယ်ရဲ့လို့ဘဂဝါဘုန်းတော်ချုပ်ပါတဲ့ဘုရားရှင်ကိုရောမြတ်ကစတာဒီသစ္စာနေသစ္စာ၄လီခိုင်နေစီတော့ကို ဣမသမေယဝကလေးဝရေပြာမမတေတလံမြတ်သာရှိတဲ့ခန္ဓာထဲမှာရှိတယ်လို့အဝဆကရုဏာရှိတာမေတ္တာအပြင်ဟောကြတော်မူခဲ့ပါပေသတည်းဘိဒေဒုက္ခဆိုတာဘယ်မှာရှိတယ်ဒုက္ခံတိခန္ဓာပေစကံဒါဗုဒ္ဓဟော ခန္ဓာငါးခုရဲ့အပေါင်းကိုပါခေါ်လဲဒုက္ခခေါ်တယ်။အဲဒါကြောင့်ဝိပဿနာတရားအားထုတ်တဲ့ယောဂီပုဂ္ဂိုလ်တွေဒုက္ခသစ္စာကိုကြည့်ခြင်းခန္ဓာပဲကြည့်ဟုတ်လား။ခန္ဓာဘယ်နှပါးရှိလဲ။ရေအတွက်မနေနဲ့အချိန်သိစားသွားမယ်နော်။ယောဂီနေရင်လည်းပဲသူဒုက္ခတွေ့မှာပဲ။နံတရားတွေကြည့်နေရင်လည်းဒုက္ခတွေ့မှာ။စိတ်တသိက်တဲ့ကြည့်နေရင်လည်းဒုက္ခတွေမတွေ့နိုင်ဘူးလား။ တွေ့နေတာပဲဝေဒနာတွေစိုက်ကြည့်နေရင်ကောပရိသတ်ရေဒုက္ခတွေမတွေ့ဘူးလားဝေဒနာတွေသင်ညာတွေသင်္ခါရတွေစိတ်တွေစေတသိက်တွေယုတ်တွေဝိညာဉ်တွေအကုန်လုံးကတလုံးနဲ့ပေါင်းပါတဲ့ပေါင်းဒုက္ခတွေအကုန်ပေါင်းဝင်နေတယ်ဒုက္ခန္တိခန္ဓာပိစကံရွတ်စမ်းဒုက္ခန္တိခန္ဓာပိစကံပြန်ရွတ်ပါ ဒုက္ခန္တိခန္ဓာပိစကံနောက်တစ်ခေါက်ရွတ်ပါဒုက္ခဆိုတာခန္ဓာ၅ပါးဒုက္ခဆိုတာအဲ့ဒါကြောင့်ခန္ဓာထဲမှာဆိုင်ပြီးတော့ရုပ်ဝေဒနာသင်္ခါရဝိညာဉ်တစ်ခုခုကိုမိအောင်ကြည့်နိုင်အဲ့ဒီမှာထဲမှာဒုက္ခသစ္စာတွေ့ဖြစ်နေတာလေးပဲဒုက္ခပဲ သိပြီးတော့ပြိတ္တရေနားရှုပ်အောင်မစဉ်းစားနဲ့လွယ်လွယ်ကလေးပဲပြည့်နေတာလည်းပဲဒုက္ခပဲဘာတွေဖြစ်ဘာတွေပြည့်နေလဲဆိုတာခန္ဓာတွေတစ်ခုပြီးတစ်ခုဖြစ်တစ်ခုပြီးတစ်ခုပြည့်နေတာဒီတော့မဟုတ်လားအဲ့တော့ဖြစ်တာဖြစ်တာနှစ်ခုပေါင်းရင်ဒုက္ခတစ်လုံးပဲရတယ်ဖြစ်တာလည်းပဲဘာဖြစ်လဲဒုက္ခပဲဖြစ်တယ်ပြည့်တာလည်းပဲဒုက္ခပဲဖြစ်ပြည့်ဆိုတာနှစ်ခုမဟုတ်ဘူးတစ်ခ
ဒုက္ခရဲ့ချုပ်ငင်းခြင်းကိုဘယ်မှာပဲရှိမှာလဲခန္ဓာမှာပဲရှိမှာပေါ့ဒီမှာထင်းပုံကြီးဗျာမိ ड़ी လောင်းနေတယ်အဲ့ဒီမိဘယ်မှာသွားငြိမ်းမလဲဒီမှာလောင်းနေတဲ့မိကိုဘယ်သွားငြိမ်းလို့ဖြစ်သလားလောင်းနေနေရာမှာပဲငြိမ်းတာမို့လားဒုက္ခဖြစ်တာလဲဒီနေရာပဲဒုက္ခနိရောဓလဲဒီမှာပဲတနေရာလေးပဲမို့လားကိုယ်တော်ဘုန်းကြီးကအလုရှုပ်ထားနတ်ပြည်မှာပြည်တက်ရှာတွေ့မလား
ဘုရားပြိဿကကမြန်မာနိုင်ငံတဝန်းခြေဆန့်ရှာလို့ဒုက္ခဒုက္ခသမုဒိယဒုက္ခနိရောဓတွေ့မလားမျက်စိမေတ္တိကလေးသိပေမထိုင်ပြီးတော့ရှာဗျာဟုတ်လားဒုက္ခဆိုတာခန္ဓာ၅ပါးဒုက္ခဆိုတာဘာပါတယ်လဲဘုရားပါဠိကဘာပါတယ်လဲဒုက္ခန္တိခန္ဓာပင်စကံဆိုလိုက် ဒုက္ခဆိုတာခန္ဓာငါးခုရဲ့အပေါင်းပဲတဲ့နော်ဒုက္ခကဒီမှာဖြစ်နေရဒုက္ခနိရောဓလည်းပဲဒီတနည်းရတဲ့ပဲထင်းပုံကြီးတွေကမိငိမ့်တယ်လို့ပဲဒီလိုမို့လားအဲ့ဒါကြောင့်နတ်ပြည်တက်ပြီးတော့နိရောဓရှာဖို့လိုမလားမလိုဘူးနောက်တစ်လုံးဒုက္ခသမုဒယပြောရေး သမုဒိယဆိုတာတဏှာကိုအရာကောက်ကြတာအကုန်သိတယ်နော်ဒီဒုက္ခဘာကြောင့်ဖြစ်တယ်လဲဒီတဏှာကြောင့်ဖြစ်တာအကုန်သိတယ်ပရိသတ်သမုပ္ပါကိုကျင်းနေတာဒီလူတွေဘုန်းကြီးတဲ့တောင်းကြည်သေးတယ်အဲ့ဒီတဏှာကတော့ဘယ်ထဲမှာရှိလဲနတ်ပြည်မြမပြည်မှာရှိသလားခန္ဓာထဲမှာပဲအဲ့ဒါတဏှာကိုလည်းမိအောင်ဖန်ကင်ထားလိုက်လို့ရှိရင်ပရိသတ်ရေသမုဒိယမိတာပေါ့ဗျာနော် ဘာချစ်တယ်ဆိုတဲ့နေရာမှာချစ်တာလေးစိုက်ရှုနေရင်သမုဒိယသစ္စာမတွေ့ဘူးလားကြိုက်တယ်ဒီတိုင်းပဲပေါ့သမေစာရတာတွေ့ရင်လည်းရတာရှိလိုက်တာဟေးအဲ့ဒါလေးရှုရင်လည်းပဲပါပြည့်တယ်သမုဒိယဘုန်းကြီးတို့ပရိသတ်ကြီးတွေ့နေတာပဲဒီလိုမို့လားခန္ဓာအနေနဲ့ပြောရင်သမုဒိယသစ္စာတဏှာဒီသင်္ခါရခန္ဓာထဲမှာရှိတယ်သင်္ခါရခန္ဓာက 33ပေါင်း90အဲ့ဒါကြောင့်သမုဒိယံတိလေးပဲဖြစ်မှာလဲသမုဒိယသစ္စာဆိုတာလဲခန္ဓာမှာပဲတဲ့နတ်ပြည်တဲ့ရှာစရာမလိုပါဘူးဘုန်းကြီးရှာမှားနေတာပဲဘုန်းကြီးလေဘုရားလက်ထက်ကဘုန်းကြီးဟုတ်လားခန္ဓာအနေစံတိခန္ဓာပိစကံဒုက္ခန္တိခန္ဓာပိစကံ အနတ္တဒီခန္ဓာပိစကသုံးခုစလုံးကပါကိုပြောနေတယ်လေခန္ဓာ၅ပါးကိုပဲပြောနေတယ်။နောက်မေဃသစ္စာဣဒာယေပြောပါသစ္စာပထမဆုံးမေဃတဲမှာနော်မေဃရှိပါတဲမှာတိယုတ်ကြည်သာမတူလဲ။သမ္မာဒိဋ္ဌိဘာလဲ။ပညာကိုပြောတာ။မင်္ဂဇာမြင်တဲ့အမြင်ဆိုတာပညာမဟုတ်လား။ အဲ့ဒီပညာကလည်းသင်္ခါရခန္ဓာထဲမှာပဲရှိနေတယ်။သမ္မာသင်္ကပ္ပဆိုလဲပညာပဲ။သူကဘယ်ခန္ဓာထဲရှိလဲ။သင်္ခါရခန္ဓာ။သမ္မာဝါစာဆိုတော့မပြောကောင်းတဲ့စကားလေးမျိုးကိုရှောင်ကျင်တဲ့ဝိရတိဘယ်ခန္ဓာထဲမှာရှိလဲ။သင်္ခါရခန္ဓာမှာပဲရှိတယ်။သမ္မာကမ္မန္တမလုပ်ကောင်းတဲ့အလုပ်၃မျိုးကိုရှောင်တဲ့ဝိရတိဘယ်မှာရှိလဲ။ ငါခန္ဓာကိုလှုပ်ပြီးတော့ပရိသတ်ရှာရင်ဘာမှမတွေ့ခန္ဓာထဲမှာပဲအကုန်ရှာတယ်လို့မဟုတ်လားသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝရှင်းတော့သမ္မာဝါယာမဘာလဲသမ္မာဝါယာမကဝရိယသမ္မာသတိကသတိသမ္မာသမာဓိကသမာဓိဧကဂရစေတသိက် ဝရိယသတိသမာဓိဒီစေတသိက်တွေကကိုဘယ်ခန္ဓာထဲမှာလဲသင်္ခါရခန္ဓာထဲမှာပဲသင်္ခါရခန္ဓာကို 90 ကိုအသေးစိတ်ကလေးခွဲကြည့်လိုက်အကုန်လုံးဘုန်းကြီးပရိသတ်ရွံ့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 ချတောင်ပိုးထဲမှာချတွေအလုတ်ရှုပ်နေတယ်လို့တွေးလိုက်မယ်အဲ့ဒီစေတသိက် 90 ကသူ့အလုပ်သူတရွံ့ရွံ့နဲ့လုံနေတာကိုတွေးလိုက်မယ်အဲ့ဒါတွေးအောင်ကြည့်နတ်ပြည်သွားဖို့လိုလားမလိုဘူး တောင်ကိုမြတ်စွာဘုရားကတူတူလေးပြောတယ်။အိမသမယေဝါကလေဝရေဗျာမမတ္တိ။မဝိညာဉ်ငယ်သမနကိလောကေ။မဝိညာဉ်ငယ်ဝိညာဉ်လည်းရှိတယ်။မနကိစိတ်တွေလည်းရှိတယ်။ထက်လိုက်ဥပ္ပသသင်္ခါရေသင်္ခါရတရားတွေလည်းရှိနေတယ်။စိတ်တွေစေတသိက်တွေအကုန်လုံးရှိနေတဲ့ ဗျာမမတ္တိတလမြသာရှိတဲ့ဣမသမိန်ကလေးဝရေဤခန္ဓာကိုယ်ယုတ်အကောင်ပုတ်ထဲမှာတိဒုက္ခင်းစေဝပညာပေးမိဒုက္ခကိုလည်းငါဘုရားဟောထားတယ်နတ်ပြည်မှာမရှိဘူး
သမုဒယံစာပညာပေမိသမုဒယကိုလည်းငါဘုရားဟောတာတယ်နိရောဓင်းစာပညာပေမိနိရောဓကိုလည်းငါဘုရားဟောတာတယ်နိရောဓဂามိနိစာပฏิပဒံမေဃသစ္စာကိုလည်းငါဘုရားဟောတာတယ်ပရိသတ်သစ္စာဘယ်နှပါသစ္စာ၄ပါးလုံးဘယ်မှာရှိလဲခြေပြားမှာသဘင်ပြားသဘင်ပြားမှာခြေပြား တလမ်းမြရှိတဲ့ခန္ဓာထဲမှာသစ္စာအဲ့ဒါပဲသစ္စာ၄ပါးဆိုတာတလမ်းမြရှိတဲ့ခန္ဓာထဲမှာရှိတယ်ကွာအဲ့ဒါမင်းသစ္စာကိုရှာခြင်းခန္ဓာမှာရှာသစ္စာကိုရှာခြင်းရင်ဒီကောင်ချုပ်လိုက်တော့ဘယ်မှာရှာနတ်မင်းရှာလို့နတ်ကသစ္စာ၄ပါးကိုသူ့ဟောနိုင်မှာဘယ်မှာလဲမဟောနိုင်ဘူးနတ်လည်းမဟောနိုင်ဘူးအဲ့ဒါမဟာပြမာကြီးကသူ့ကို ကြောင်နဲ့မှောင်နဲ့ခေါ်သွားလက်မှောင်ဆွဲပြီးတော့ဒူရူလေးနေရနာကပြောတယ်ငါလဲအဲ့ဒီသစ္စာ၄ပါးမသိဘူးကမင်းဘယ်ကအရှင်ဘုရားဘယ်ကကြွလာတာလဲသာဝတိဇေရဝံကျောင်းကလာတာအဲ့ဒီမှာဘုရားရှိမော်လာရှိပါတယ်သွားပြန်မြတ်စွာဘုရားနဲ့ပြန်တွေ့ဘုရားမေးဆိုတော့မှနတ်ပြည်ကနေဗြဟ္မာပြည်ကနေပြန်ဆင်းဘုရားဓာတ်မှောက်ရောက်တာ ဘုရားကဒိဋ္ဌာကာကကမ်းရှာတဲ့ငှက်ဥပမာနဲ့ဆုံးမပြီးတော့မှသစ္စာ၄ပါးခန္ဓာရှိတယ်ဆိုတာကိုဟောလိုက်တယ်နော်သစ္စာ၄ပါးဘယ်မှာရှိလဲဘုရားဟောတော်မူတဲ့မူရင်းဒေသနာကဒီစလုံးမဟုတ်ဣမာသမယေဝကလေဝရေပြာမမတ္တိတလာမြတ်သာရှိတဲ့ဟောဒီခန္ဓာထဲမှာ၁ လောကေစေဝပညာပေမိလောကဆိုတာကိုလည်းငါဘုရားဟောတယ်လောကသမုဒယံစပညာပေမိလောကသမုဒယကိုလည်းငါဘုရားဟောတယ်လောကနိရောဓင်းစပညာပေမိလောကနိရောဓကိုလည်းငါဘုရားဟောတယ်လောကနိရောဓဂามိနိစပฏิပဒံဝရမိလောကနိရောဓဂามိနိပฏิပဒါဆိုရက်မေကံရှိပါကိုလည်းငါဘုရားဟောတယ်လို့ အဝါစာကရဏရှိတာမေတ္တာအပြင်ဟောကြားတော်မူခဲ့ပါပေသတည်းဒေသနာဝတ္တနေဒေသနာဏီကုံပြီးဆုံးတဲ့အခါမှာသစ္စာ၄ပါးသောမဟုတ်ဓာတ်၄ပါးရဲ့ချုပ်ခြင်းဘူတနိရောဓသောမဟုတ်ခန္ဓာရဲ့ချုပ်ခြင်းခန္ဓာနိရောဓသောမဟုတ် သမုဒယတရားရဲ့ချုပ်ခြင်းတဏှာနိရောဓရှာခြင်းခန္ဓာမှာရှာလို့ရှာနည်းကိုမြတ်စွာဘုရားဟောလိုက်တော့ဒေသနာဝတ္တနေဒေသနာနိဂုံပြည့်စုံတဲ့အခါမှာသောဘိက္ခုနတ်ပြည်နဲ့ပြမပြည်တက်ပြီးတော့နိရောဓရှာတဲ့တောယဟန်တော်သည်အရဟတံအာသဝကင်းတဲ့ယဟန္တာသူမြတ်အဖြစ်သော တံပါပုနေကောင်းစွာမသွေဆက်ရောက်တော်မူခဲ့ပါပဲတည်းအဲအလုံးပေးသိုက်နော်ရှာနီးပင်နပါအရိယပရိယေသနာသူတော်သူမြတ်တွေရှာနီးကခန္ဓာမှာရှာဘာတွေ့လဲသစ္စာတွေ့ အနရိယပရိသနာလူညံ့လူပြင်းနေရှာတာကတော့နတ်နေပြမနဲ့ရှာနတ်ပြည်တဲ့မေးမယ်နတ်မေးမယ်ပြမမေးမယ်နော်အဲ့ဒီရှာနီးမျိုးတွေကသာသနာပြင်ပသာလူညံ့နေရရှာဖွေခြင်းဒါကြဒီကနေ့ဘုရားတရားချစ်ခင်သူတော်ဝင်သူတော်ဆင်ပရိသတ်အပေါင်းယုံညံ့သောအနရိယပရိသနာကိုဖယ်ရှားပြီးတော့ ခန္ဓာမှာညာဆက်ပြီးတော့သစ္စာတရားကိုသူတော်သူမြတ်တို့ရဲ့ရှာနေနဲ့ရှာဖွေ၍တွေ့ရှိနိုင်ကြပါစေလို့ဆုတောင်းပြီးတော့ဘုရားတို့ဟောပြောပဲတဏှာဣတိတိမှာဤကောင်၆ပါးပြီဗျာ။ကိုင်းအားလုံးအမြဝေခန္ဓာပြီးဆုံးကြ။ဣဒံမေပௌညံဘောဓိညာနတ္တပစ္စယောဟောတုအရှင်ဘုရား ဘုရားတပည့်တော်တို့ဤဓမ္မဒါနဓမ္မပူဇာဓမ္မသဝနဓမ္မဒေသနာဤကောင်းမှုသည်ဘောဓိဉာဏ်ဤအထောက်အပံ့ဖြစ်ပါစေသတည်း
Ikamo Kuda Pogo Don Set the Bow Chinli Gonda Nalubiama Badawa Bondo Ah Anya Pia Wing Abago E Toto Miaswa Badawa Dodi Ikamo Go Chanti Jaywe Amya Yaywe Wanda Jadi Chanda Jadi Pibazi Do Kuda Amya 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 Yura Mujaba Gola Malabia, Tigninia, Tiru to the Madwe, Waziami Tazumiai, Tudia Jay, Senu Jempi, Kunia Dadami, Diana Brita Doi, Subang Rong Wimia Kapia Gagapidu, Tirigu Ujo Chain Tando, Luda and Nanya Season Pipadi Shempia. Tigninia, Suzubao.